มิงลาบาชินญาติเกณฑ์นี้สิอเชิงอยู่ခြင်းဖြင့်စိတ်ဝိညာဉ်ကိုလိုချားစေတော့တနေ့တလံစီအစဉ်မှကြိုးဆိုပါရစေ။ဧပြီလ16ရက်နေ့တို့ဖြစ်၍မမြဲသောလောကီစီစဉ်ကိုတုံးရတွင်တင်တို့သည်တစ္ဆာမရှိလေမှန်သောစီစဉ်ကိုတင်တို့၌အဖဲသို့အမိနီ။ရှေလုကာခန်းကြီး16ခန်းငယ်17 อิจฉาใบไหนไม่แม้ดอลกิสีสิ่งดีโลกฉันตาจินตุมโหอุสาปันนะมะกูผ่อนย้อนบาดีอุสาปัยไสมุมะสวะสิดอตุดีฉันตาดอตุผิดดีกูยงมาตันเตยาสิจะมีมะหุบาฉันเอ็งนี่มะจองจนุตุเปียวจะบาดีอเปเจ้าสุดอโทยะมะดีสิ่มันดอฉันตาจินผิดดีหุจนุตุทินจะดี အဆုရှေယျာများနှင့်စာကျုပ်စာတမ်းများကြောင့်ကျွန်ုပ်တို့ပြောကြသည်အပေเจ้าဆိုသောထိုယာများကစစ်မှန်သောလုံခြုံမှုများကိုပြီးနိုင်သည်ဟုကျွန်ုပ်တို့ထင်ကြသည်တို့တော့ရှင်လုကာခန်းကြီး16အငယ်17တွင်တခင်ယေရှုသည်လောကချမ်းသာခြင်းနှင့်စစ်မှန်သောချမ်းသာခြင်းကိုခွဲခြားပြသထားပါသည်လူထင်သောချမ်းသာခြင်းသည်စစ်မှန်သောချမ်းသာခြင်းမဟုတ်ပါ จอห์นสุดอตุตุอุติพระยาวนายมวยเหลียวดอตุเตียวผิดปีเมียวเมนเวมาฉันตาจวยวะดอตุตุอุอีฉันมีมะโกซอกๆดอตุอภิอลุลุดอตุผิดติตะญะတွင်จอห์นติไอ้แมตะคูแม่แค่ติมะแน่ปัญญะญะตะกองมะต่ายมีတွင်อีไฉ่วันเดตาอีอะฉันตาซงดอตะเทเตมีหุตุอาไอ้แม่แท้တွင်ลาเปียวบาติ နောက်ရက်မနေ့ခင်းတွင်ဂျွန်သည်သူ၏တထင်းနှင့်တွေ့တော်ကသူ၏အိမ်မက်ကိုပြောပြသည်ပထမတွင်ထိုတန်းကျွယ်တထေးကြီးသည်အိမ်မက်နှင့်သူမဆိုင်သလိုဟန်ဆောင်လိုက်သည်မိတို့မြမခံစားရသည့်အပြင်ထိုအိမ်မက်ကိုလည်းမယုံခဲ့ပါသို့သောဂျွန်ထွက်သွားပြီးသည်နှင့်ထိုတထေးသည်သူ၏ယင်မောင်းကိုခေါ်ပြီးဆရာဝန်စီမောင်းခိုင်းပါသည် ဆရာဝန်ကိုသူ၏ကိုယ်ခန္ဓာအားလုံးကိုစစ်ဆေးပေးဖို့ပြောသည်ထွက်လာတော့အဖြေမှာသူနိုင်မိသည့်ချွတ်ယွင်းခြင်းများမရှိဘဲအားလုံးကောင်းနေသည်သို့တော့သူသည်ဂျွန်၏အိမ်မက်ကိုစိုးရိမ်ကြောက်ရွံ့နေစေဖြစ်သည်သူသည်ဆရာဝန်ရုန်းခတ်မှထွက်လာတော့အခါဆရာဝန်ကိုဆရာညစာစားဖို့ဒီညနေကျွန်တော်အိမ်ကိုလာလေပါလားဟုဖိတ်ခေါ်ခဲ့သည် ညစာသည်အလွန်ကောင်းပြီးဟိုအကြောင်းဒီကြောင်းတော်တော်များများကိုစာရင်တောက်ရင်းနေပြောကြသည်ညစာစားပြီးကြတော့ကဆရာဝန်ကပြန်ပြောတော့အခါခါတိုင်းအင်ရှင်တန်းကျွယ်တထေးကြီးကသူနှင့်အတူခဏတစ်ဖြုတ်လောက်နေရာထောက်ပြီးတောင်းဆိုသည်နောက်ဆုံးတွင်နာယီလက်တန်ကညတကောင်ကိုရိုက်ခတ်တော့အခါ ဖျားတရားနေမနေခဲ့တော့တထေးကြီးသည်စိတ်သက်သာရရလာပြီးဆရာဝန်ကိုနှုတ်ဆက်ကအိမ်ပြန်ခွင့်ပေးလိုက်သည်ဆရာဝန်အိမ်ပြန်ရောက်ပြီးမနစ်အနှဲငယ်ခန့်ကြာတော့အခါလူခေါ်ခေါင်းလောင်းတံမီလာသည်ဆရာဝန်ကတကားကိုဖွင့်လိုက်တော့အခါဂျွန်ဤသမီးကတကားရှိတွင်ရက်လျက်"ကျမအဖေနှလုံးရောဂါနဲ့အခုပဲဆုံးသွားပြီ"အမေက ဆရာကိုအတိပေးခိုင်းလိုက်တာပါဟုပြောလိုက်သည်ထိုကြိုက်ဝန်ဒေတာ၏အချမ်းသာဆုံးသောတန်းကျွယ်တထေးကြီးသည်ထိုညနိုင်သေဆုံးခဲ့ပါသည်ဤစီစဉ်သည်နေ့စဉ်တင်ဆက်သောအစီအစဉ်ဖြစ်သောကြောင့်စောင့်မျှော်၍ဝိညာဉ်ခွန်အားယူပါရန်မေတ္တာဖြင့်နှိုးဆော်အပ်ပါသည်